ဆုံးဖြတ်ချက်ရှိတဲ့ပုဂ္ဂိုလ်တယောက်ဟာမမိတ်မတုံကြိုးစားတဲ့ခါနောက်ဆုံးမှအောင်မြင်သွားတယ်။တောင်းတဲ့တမန်တယောက်ဟာဘယ်လိုဖြစ်မြင်မြင်ဒီတောင်းထိတ်ကိုငါရောက်ရမယ်လို့ယုံကြည်ချက်ရှိတယ်။ယုံကြည်ချက်ကိုဥတည်ပြီးတော့ကြိုးစားအထောက်အမှုလုပ်တဲ့အခါမှာသူမျှော်မှန်းတဲ့အတိုင်းရောက်တာ။စီးပွားရှာတာလည်းထို့အတူပဲနော်။လောကမှာစီးပွားဥစ္စာကြွယ်ဝချမ်းသာခြင်းနဲ့ဆိုရင်ယ
လှုပ်ဆောင်မှုတွေပါလာပါတွေပါလာတော့ဆိုရင်เนาะဖြစ်ချင်တဲ့သန္ဓေချုပ်ပန်းအထုံးမှုဒုံလဝိရိယစိတ်ဓာတ်ကြံ့ခိုင်မှုအသိပညာဆိုတာပေါင်းဆက်ရမှာဖြစ်တယ်ဘယ်ရာပဲဖြစ်ဖြစ်တစ်ခုတည်းမဟုတ်ဘူးဆိုတာဥရောသတိထားအချင်းကိုပြောနေတဲ့နာယီလေးတစ်ခုတည်းပဲစဉ်းစားကြည့်မယ်လူတိုင်းလူတိုင်းနာယီကိုသုံးနေတာစဉ်းစားကြည့်လိုက်အဲ့နာယီလေးမှာလက်တနှစ်ခုပါတယ်မျက်နှာပြင်မှာခဏနေပါတယ်အတွင်းမှာပင်နီယံဆိုတဲ့စက္ကရိယာတွေပါတယ်ဘက်ထရီပါတယ်ကဲအဲ့ဒါတွေတစ်ခုချိုးထည့်သွားလို့ရှိရင်အချင်းကိုဖော်ပြနိုင်အောင်မလားမပြနိုင်ဘူးဘက်ထရီလည်းကောင်းတယ်ပင်နီယံလည်းကောင်းတယ်လက်တန်တစ်ခုကိုဖြုတ်ထားလိုက်ဘာမှမလုပ်နဲ့လက်တန်တစ်ခုပဲဖြုတ်ထားအတူပဲဖြုတ်ဖြုတ်အရှိပဲဖြုတ်ဖြုတ်အချင်းကိုသိနိုင်သွားအောင်သိနိုင်တော့အလုံးဟာပေါင်းဆက်နေမှာဖြစ်တယ်ဆိုတဲ့သဘောတရားကိုပြောပြတာအလုံးဟာပေါင်းဆက်ညီညွတ်ပေါင်းဆက်နေမှာအကျိုးရလတ်တစ်ခုဆက်ထွက်တာဖြစ်တယ်ဒါကြောင့်ဟိုကျောင်းတရားတွေအလုံးပေါင်းဆက်နေပြောတဲ့အခါတော့တခုကိုဥတီပြီးပြောတာဖြစ်တော့လဲပဲအကျောင်းတရားတွေဟာတခုတည်းမဟုတ်ဘူးစီးပွားဥစ္စာတိုးတက်တယ်လို့ဆိုတဲ့ပုဂ္ဂိုလ်တွေဟာဘာတွေနဲ့ပေါင်းဆက်ထားတာတော့ဆိုလို့ရှိရင်သူတို့ဟာသူများတဲ့ပို့တဲ့လုံလဝိရိယစ조사အထုံးမှုရှိတယ်အဲ့ဒီစ조사အထုံးမှုဆိုတဲ့အထဲမှာဘာတွေပေါင်းဆက်ထားတော့လို့ဆိုရင်လုပ်ငန်းကျွမ်းကျင်မှုပါတယ်ဤပညာပါれဆွဲလုံးလားကြီးမားမှုပါれကိုယ်တိုင်လုံးနိုင်စွာရှိတယ်စီမံခန့်ခွဲတတ်တဲ့စွမ်းရည်တတ်တဲ့ရှိတယ်အဲ့ဒီငါးချက်အပေါင်းဆက်ပါဝင်နေပြီးတော့စ조사ရမှာဖြစ်တယ်ဒီတိုင်းအယမ်းမဲ့လှုပ်ရှားနေတာကိုစ조사တယ်လို့ပြောတာမဟုတ်စ조사မှုဆိုဒီမှာအကြောင်းတရားတွေပေါင်းဆက်ပြီးတော့စ조사နေတာလားဖြစ်တယ်အဲ့လို၅ရက်လုပ်ငန်းကျင့်မှုမရှိရင်လည်းပျက်စီးတယ်နှီးပညာမကောင်းရင်လည်းမအောင်မြင်ဘူးစွဲမရှိလို့ရှိရင်လည်းအောင်မြင်မှုပန်းနိုင်ကိုမရောက်နိုင်ဘူးကိုယ်တိုင်မလုတ်တတ်ဘူးဆိုတဲ့လူတွေလည်းအောင်မြင်မှုတရဖူမဆောင်နိုင်ဘူးစီမံခန့်ခွဲထက်ချင်းဆိုတာမရှိဘူးဆိုရင်လည်းအောင်မြင်မှုမရနိုင်ဘူးဒါကြောင့်မို့ကျိုးပန်းအထုတ်တယ်ဆိုတာဟာလုပ်ငန်းကျင့်ကြံမှုဤပညာကောင်းမှုဆွဲလုံးလာကြီးမားမှုနဲ့ကိုယ်တိုင်လုံနိုင်စွမ်းရှိမှုလုံနိုင်စွမ်းဆိုတာကိုယ်လည်းလုတ်တတ်တယ်လုတ်တတ်မှစီမံခန့်ခွဲတတ်တာဖြစ်တယ်ကိုယ်မတတ်တဲ့ပညာရက်ကိုသူများသွားဆရာလုံးလို့ရှိရင်သူ့လိမ်သမားခံရမှာပါဒါတေချာတယ်တရားနော်အဲ့တော့ကိုယ်ကိုယ်တိုင်လည်းတတ်တယ်ကိုယ်ကိုယ်တိုင်တတ်တဲ့ပညာနဲ့သူများကိုစီမံခန့်ခွဲရတယ်ဒီအချက်ငါးချက်ပြည်ပြီးဝါပေါင်းဆက်ပြီးဆိုရင်အထွတ်ထိပ်ကိုရောက်လာတာပဲဖြစ်တယ်အဲ့တော့မြတ်စွာဘုရားကခုနပြောတဲ့လူဆန္ဒတွေဖြည့်ဆည်းဖို့အတွက်တတဟာဆိုတဲ့ယုံကြည်ချက်အခြေခံအဖြစ်ရှိရမယ်ယုံကြည်ချက်ရှိလာပြီးတဲ့နောက်မှာလူသားတွေအတွက်ဘာကြီးချင်းတို့အပ်တယ်လဲဆိုရင်ကိုချင်းတရားဆိုတာလောကလူတွေကကိုချင်းတရားကိုဒီနောက်ဘဝအတွက်လို့ထင်ကောင်းထင်နေလိမ့်မယ်မဟုတ်ဘူးဒီဘဝကြီးပွားတိုးတက်တာလည်းကိုချင်းတရားကောင်းမှကြီးပွားတိုးတက်တာကိုချင်းတရားပြက်ပြားသွားတာနဲ့တပြိုင်နက်ဒီလူရဲ့စီးပွားဥစ္စာတွေဟာကျိုးကျပျက်စီးသွားတယ်